ရှိတာပေါ့ရန်ကုန် left ပေါ့ go to bike zone နဲ့ရိုက်တဲ့ရန်ကုန် left ရုပ်ရှင်စကားရေးဆိုညီမပါတဲ့အစဉ်3ရက်လောက်ကြံတဲ့အချိန်မှာအဲ positive luna 2ယောက်စတွေ့တော့เนาะအဲ့ရိုက်ခွင့်နဲ့အကုန်ရက်လိုက်ရတယ်အဲ go to bike ကပြီးသွားတယ်ညီမအဲလိပ်ပြာ series ကို season 2ထပ်ဝင်ရတော့မှာဒါပေမဲ့အဲ့ချိန်မှာအဲ့ series ကလည်းရက်သွားတယ်ဒီရုပ်ရှင်ကလည်းရက်သွားတော့ညီမအရန်ကိုလိုကန်းနဲ့အရန်ဒုက္ခရောက်လာပါတော့ဘာဖြစ်လို့ဆိုဒီနားနဲ့အချိန်မှာ script ဖတ်လို့ရှိရင်နှစ်ခုလုံးကင်နေရတာပေါ့နော်ဟိုဘက်ကလည်းမပြီးပြတ်သေးဒီဘက်ကလည်းမစရသေးဆိုတော့ဘယ် character တဲ့နေရာမှာမသိ director တွေက stay in the character တဲ့ character ထဲမှာနေပေါ့ဒီအချိန်မှာ script တွေဖတ်အဲ့လိုမျိုးပြောရချိန်မှာစင်စံကဘယ် character ထဲမှာနေရမလဲဟိုဘက်ကောင်မလေး character လားဒီဘက်ကဒေါက်တာမြင်းတို့ဟာပဲအဲ့တော့နှစ်ခုလုံးဟိုကိုကချိန်ပြီးတော့အဲ့လိုမလုပ်နေရအောင်နော်တော်တော်တိုင်ပတ်ခဲ့လိပ်ပြစီဇန်2မှာပေါ့နော်စီဇန်1အထက်ရဲ့ character အတိုင်းပဲအဲမုခင်းဆရာမမဒေါက်တာမြန်နိုးနေရာနေပြီးတော့တရုပ်ဆောင်အောင်မယ်ဒါပေမဲ့ဒီမှာကျတော့ပို့ပြီးတော့မြင်ရမှာကျတော့အဲ cast တွေရဲ့တယောက်နဲ့တယောက် relationship တွေကိုပို့ပြီးတော့ပြမယ်ပေါ့နော်ညီမဆိုလို့ရှိရင်လည်းလိပ်ပြနဲ့ chemistry တွေနောက်ပြီးတော့ညီမနဲ့ရည်စားဖြစ်တဲ့ Kukara နဲ့ဆိုလို့ရှိရင်သူနဲ့သူကအရှိ season 1မှာ propose လုပ်သွားပြီးပြီနော်အဲ့တော့ season 2မှာအဲ့နောက်ဆက်တွဲရေပေါ့အဲ့အဲ့လိုမျိုးလေးလောက်ရအောင်အရန်ဆချင်တာပေါ့ဟိုအလုတ်ကဟိုမလုတ်အလုတ်လုံနေရတန်လိုင်းရနဲ့မလုတ်ပဲနဲ့ရက်လိုက်ရတဲ့အချိန်မှာလူကအမှန်တကယ်ပြောလို့ရှိရင် depression တွေဝင်တာပေါ့နော်အာဘာမှတရက်တရက်လုံးစရာမရှိတော့ဆိုတော့အဲ့ရနေဆပြီးတော့အဲ့ရနေဆပြီးတော့ကိုပါသားကိုမအားအောင်လုပ်လိုက်ရအောင်မအား photo shoot တွေကိုပါသားကိုအိမ်မှာ indoor photo shoot တွေအာ time မှာထားပြီးရိုက်တယ်ပြီးအဲ့ပုံတွေပြန်ပြင်တယ်အဲ့လိုမအားအောင်လုပ်ရအောင်နော်အခုတော့ကြာအဲ့လိုလုပ်စရာမလိုတော့ပေါ့ပြန်မှာရိုက်ပေးမယ်သူရှိလာပြီနော်အလုပ်တွေပြန်စားလုပ်နေရပြီဆိုတော့ပြောရတယ်အမှန်တကယ်ပြောလို့ရှင်ဒီ covid ဒါမရှိခဲ့လို့ရှင်ညီမရဲ့ series တစ်ခုက online ဖြစ်နေပြီပေါ့နော်အခုအဲ့ဒီအဲ့ covid ကြောင့် series က postpone ဖြစ်သွားရတယ်အဲ့တော့ညီမအနုပညာအလုပ်တွေကနည်းနည်းကျဲသွားသလိုပေါ့နော်မှန်းထားတဲ့ timing တိုင်းမဖြစ်လာဘူးဒါပေမဲ့တခုရှိတာကတော့အဲကိုပါတဲ့သဇင်းရုပ်ရှင်ကခန္ဓာ plus မှာပြန်ပြရတယ်ပေါ့နော်အဲ့တော့ပရိသတ်တွေနဲ့အဲရင်းနှီးမှုကတော့ပြန်ရတယ်ပြီးတော့ပရိသတ်တွေနဲ့အဆက်မပြတ်အောင်လို့ဒီ social media မှာ active ဖြစ်အောင်ညီမနေရအဲကိုပါတာကိုလည်း C တခုချထားတာပေါ့နော်တရက်ကိုနေ့တိုင်းဓာတ်ပုံတင်မယ်ဆိုပြီးတော့ fan အနေနဲ့အဲ conversation နေလုတ်တယ်နောက်ပြတ်သူနဲ့အဲ့လို engagement တွေကိုပြန်ယူရတာပေါ့နော်ဒီ digital မှာပရိသတ်တွေနဲ့အဆက်ပြတ်မှာဆိုလို့ဟုတ်အများစုကတော့ positive feedback တွေပြန်ကြားရတာအများတဲ့အသစ်ပဲတရုပ်ဆောင်တက်တယ်အဲတရုပ်ဆောင်လည်းကြိုက်တယ်ဆိုပြီးပြောရအများဒါပေမဲ့အ ਨੇ စုပေါ့နော်အ ਨੇ စုကနေပြောရဆိုရင်ညီမစကားဝဲတဲ့ဟာကိုထောက်ပြကြရတာရှိရပေါ့တခါကြတာတော့ဒီဟိုလုံးပြီးပြောလိုက်တာမျိုးလို့မပြတာမျိုးလို့ရှိရင်ညီမကလည်းအဲ့ကိုယ့်ရဲ့အားနဲ့ချက်ကိုကိုယ့်ဘာသာကိုသိရပေါ့နော်အဲ့တော့ကိုယ့်ဘာသာကိုဝတ္ထုတွေများဖတ်ဖြစ်တယ်ဝတ္ထုဖတ်ပြီးဝတ္ထုထဲက dialogues တွေကိုလိုက်ပြီးတော့ပြောကြည့်ရတာပေါ့နော်အတန်ပီအောင်နေတော်တော်ထိန်းပြီးတော့အဲ့ဒါရန်ကုန် love မှာဆိုလို့ရှိရင်အဲ့ဟာ improve ဖြစ်လာတယ်လို့ထင်တယ်ပေါ့နော်ကိုပါသားကိုပြင်လာရတာပဲပေါ့နော်အတွေ့အကြုံတွေနောက်ပရိသတ်တွေရဲ့ feedback တွေကိုကပြန်ပြီးတော့လိုရာရှိရင်လိုက်ပြင်နေရတာဆိုတော့ပြန်တော့ improvement လေးတွေလည်းရှိလာပါတယ်အဲ့တော့ထပ်ပြီးတော့တီးခံပေးကြပါတော့နော်ညီမဟိုဘိတ်အတန်နည်းနည်းဝဲရဲဆိုတော့နည်းနည်းလေးတော့တီးခံပေးပါဘလူကောင်မလေးမျိုးလဲဆိုရင်တော့လွတ်လွတ်လပ်လပ်နေတတ်တယ်ပွင့်ပွင့်လင်းလင်းနေတတ်တဲ့ထဲမှာပါတယ်နောက်ဘလူတွေရှိသေးလဲဆိုရင်အရန်အစာကြီးအိမ်မက်တယ်နောက်ပြီးသွားလို့ရှိရင်ကောင်းတဲ့အချက်တွေပဲယူပြောမှဆိုတော့ကိုပါသားကိုစူးစမ်းရတယ်လို့မြင်တယ်နောက် passionate ဖြစ်တယ်ပေါ့တခုခုလုပ်ပြီးဆိုလို့ရှိရင်စိတ်အားထက်သန်ပြီးတော့လုပ်တတ်တယ်အဲနောက်တခုကလည်းတစ်ဖက်မှာမကောင်းတဲ့အချက်တွေပြောရမှဆိုလို့ရှိရင်လည်းရေချိုးပြီးရေချိုးပြီးတယ်နောက်တကယ်ပြင်သွားကြမရှိအဲ့လိုမချိုးအဲ့ဒါဖန်တော်တော်များလည်းတည်ရောနော် live တွေလို့ရင်အဲ့လိုအောက်ကနေဝိုင်းစားကြတာရှိရဲ့အဲ့ဒီတူရှိရဲ့နောက်တစ်ခါကြရင်ခါကြလို့ရှိရင်အဲ့ရထဲမထွက်ပဲနဲ့အဲ့လိုပြင်းတက်ပြီးရောအဲ့လိုပဲနေတတ်တဲ့အခြေအနေရှိအဲ့ဒါမကောင်းတဲ့ခြင်းတော့ပြောရရင်တော့အများကြီးငငယ်ကလေးကြည့်တာဒါပေမဲ့အဲ့တယောက်တည်းကိုဆွဆွမြင့်ကြိုက်တာမျိုးဆိုမသိမရှိဘူးဆိုတော့တကားပြီးွားရင်အော်ပြီးွားရောနောက်တကားထွက်လာအောင်နောက်တယောက်ဖြစ်သွားဒါပေမဲ့တကားပြီးွားတဲ့ဟိုဘယ်လိုပြောမလဲအသေးကွဲလို့ခံစားအခုရီစားရပြက်သွားတယ်လို့မျိုးပေါ့သူတို့လည်းဆက်ပြက်သွားတယ်ဆိုပြီးခံစားကျွန်တော်တော့အများကြီးတော့မရှိအတယောက်တည်း fan မဟုတ်ဘူးဆိုတော့ဟိုဘယ်လိုပြောကဘာလဲပြီးတော့ဘူးနေစုံနေတယောက်တည်းပြောပြခက်တယ်တငယ်ချင်းတွေကကြတော့ပြောမနာဆိုမနာတငယ်ချင်းတွေပိုင်ဆိုင်ထားတော့ညီမတို့အဲ့ဒါကောင်းတဲ့ချက်လို့မြင်တယ်ဟို fake ဖြစ်တဲ့ဟာမျိုးမရှိဘူးတခုဆိုလို့ရှင်ဟဲ့ဒီလိုကြီးဖြစ်နေရတယ်ဒါတိုင်းဒီလိုကြီးဖြစ်နေပြီအဲ့လိုလိုက်ထောက်ပြပေးရပေါ့နော်အဲ့လိုမျိုးတငယ်ချင်းတွေရှိရဲ့ကောင်းတာဆိုလို့ရှင်လည်းဝေဖန်ဘယ်လိုပြောမလဲချီကျူးပေးတယ်မကောင်းဆိုလို့ရှင်လည်းဝေဖန်ပေးဟုတ်လားဟုတ်မလားအဲ့ဒါသူတို့ပဲမိမသိဒါပေမဲ့မိသားစုမှာဆိုလို့ရှင်တော့နည်းနည်းဘူကြာတငယ်ချင်းတွေမှာဆိုဘူသိမ်းမကြအောင်အမေဆိုအမေပြောနေတငယ်ချင်းတွေပေါ်ပဲကောင်းတယ်မိသားစုပေါ်ဆိုလို့ရှင်အရင်အနိုင်ကျင်းတယ်သူရဲ့လို့ပြောတယ်အပေါင်းအသင်းမတ်တာတော့ဒီမှာပါအပေါင်းအသင်းနဲ့မတွေ့ရရင်မနေနိုင်ဘူးနေတိုင်းဆိုတငယ်ချင်းဟို
ဒီတယောက်ထဲနဲ့တွေ့ရမှာတငယ်ချင်းတစ်ဖွဲ့ညီမတငယ်ချင်းအရင်များတယ်ဘယ်နေရာနေခင်လာတဲ့တငယ်ချင်းလို့ group တွေမတူကြဘူးပေါ့နော်အဲ့တော့တယောက်စီတော့တွေ့ရအဲ့လိုမျိုးအများကြီးတွေ့တယ်shopping ထွက်တဲ့ချိန်ကြလို့ရှိရင်တော့အများစုကညီမကိုလိုက်ပေးရအများကြီးညီမ shopping ထွက်တာပို့ပြီးသဘောကျရတယ်ပေါ့နော်ပြီးရင်အတူတူလိုက်ပြီးတော့ကြည့်ပေး fashion buy နဲ့ fashion buy အာတန်တဲ့တငယ်ချင်းဆို fashion buy နဲ့လိုက်ကြည့်ပေးရအဲ့နောက်တစ်ခု electronic buy ကိုဝယ်ချင်ရင် electronic အာတန်တဲ့တငယ်ချင်းနဲ့လိုက်ပေးရအဲ့လိုမျိုးဘယ်နေရာဖြစ်ဖြစ်အရန်သွားချင်းနေရအခုအိမ်မှာမနေချင်းတော့ဟိုဘယ်လိုပြောမလဲငယ်ခီးတော့အရန်ကြိုက်တယ်ဆိုပေါ့နော်ဟိုငငယ်ကလေးအမေပြောနေချီဖွားမှာမှဲ့ပါလာတယ်ပေါ့ချီဖွားမှဲ့ပါလာခီးတော့အရန်ကြိုက်တဲ့သူcovid ဖြစ်တာရောဒီရိုက်ကူးရေးဇက်တိုင်းနဲ့ဆိုခီးမသွားရဆို6လ9လလောက်ရှိပြီပေါ့เนาะအဲ့တော့အရန်အလုံးကလူကနေတော့မကောင်းတော့တော်တော်လေးတော်တော်လေးနေလို့မကတော့ပုံမှန်ဆိုတလားတစ်ခေါက်အမြင်ခီးထွက်ပြတယ်အလုပ်ကိစ္စနဲ့ပဲဖြစ်ဖြစ်နောက် shopping ပဲဖြစ်ဖြစ်မိသားစုနဲ့ဖြစ်ဖြစ်အဲ့လိုအမြင်ထွက်နေကြလို့အခုချိန်မှာအဲလောလောကူကူလည်းမထွက်ရတော့ထွက်ခွင့်လည်းမရှိတော့နောက်လည်းထွက်ဖို့ကတော်တော်ကြာအောင်မယ်လို့ထင်တယ်ပေါ့နော်ဒီအဲတော်တော်များပြောရဲဆိုလို့ရှိရင်ဒီပုံမှန်ခီးသွားလုပ်ငန်းစဖို့ဆိုနောက်ထပ်နှစ်နဲ့သုံးနှစ်လောက်အချိန်ပြန်ယူရမယ်ဆိုတော့မလဲကူနေစိတ်ကူးလည်းပဲခီးသွားအခုချိန်သွားချင်တာဆောင်ရတော့တော့ကမ်းခြေတွေသွားချင်တယ်နောက်ပြီးဆစ်လန်လို့ပါလို့အဲ့လိုမျိုးနေရလေအေးဆစ်ဆစ်သွားနေတယ်ဆူတန်သွားချင်တာတော့ဘူကြီးကြောင့်ပါနော် crash landing on you ကြည့်ရောအင်းငေတဲ့သွားချင်တဲ့နေရလေဆိုပြီးအဲ့လိုမျိုးဒီမှာအာအလုံးကြီးစုများကြီးတင်ပါတယ်အညီမကိုဒီညရုပ်ရှင်ထွက်ကြတဲ့အပေးခဲကြတဲ့ပရိသတ်တွေရောဒီသစိန်မှာစတဲ့ပရိသတ်တွေရောဗောနော်အကုန်လုံးကိုညီမနေပြီးတော့ကြီးစုများကြီးတင်ပါတယ်ညီမဒီထက်ပို့ပြီးပို့ပြီးကောင်းအောင်လို့ကြိုးစားပါမယ်လို့ပါ